ซิงซิงจ้ามันนี่พวกมันเลยอุ้ยเนาะสุราตีเลยจ้าเลยเวฟไม่รู้เรื่องอะแล้วเราชิมอะไรมันดีเนี่ยเราเนี่ยเราไปปาลีไปเลยมาก้าจ้าเราเลยตัวซิงเทนส์อเลซีโร่ก็อเลซีโร่ส่วนยามารุส่วนยังขนาดเลวบุพเพเดดีไซน์เดิมอยู่ทั้งหมดเลวบุพเพเดดสอดมาเซนปีโอ้โมเลมีมาพูดน่าพิเดดด้วยบ่ผมว่าตรงลาวเลยยาวตรงเดียวซิงเลสก็ยังตรงเดียวบ่เนาะและสามเปียบีบาร์เลยน่าบิวมาดาเซตสามยามพิบาร์เลยนี่ดังรู้สึกโนยาร่านี่บิวพูดได้ที่บ่เนาะดีไซน์ละอย่างมิวงูมาอมมิวบ่เนาะก็สามารถใช้ได้ในยุ่ยเชื่อวิวอย่างมาเราพูดในขาบาร์เลยทีนี้ก็တော့ဒီမောင်းမောင်းပေါ့နော်မော်လမြိုင်မှာစိုင်တက်ဖွဲ့ဖွဲ့မှာဒီပွဲမှာရောက်လာတော့ကွယ်ဘလိုမျိုးစိတ်ထဲမှာခံစားရလဲဆိုတော့တခါမှမရောက်ဘူးကွယ်ဒီလိုမျိုးစိန်တွေစိန်တွေကြားမှာမနေဘူးเนาะတခါမှတော့ဆိုတော့အရန်ကိုကန်ကောင်းတယ်ပေါ့နော်ဘာလို့စိန်ကြားမှာနေဖို့ကမလွယ်ဘူးလေเนาะဆိုတော့တရေလေးကြားတယ်ဒါတော့မှဝယ်မလို့လောက်နေတာဘလောက်လာဝယ်ပေးမှာဟုတ်လားဝယ်အဲကြောင့်ဟိုတကယ်ဟိုဒီနေ့ကတော့တော့တော့ဟုတ်ပြောမယ်ဝမ်းတာလည်းပေါ့နော်ဒီလိုမျိုးဟိုဘာလို့လဲဆိုတော့စိန်တွေကြားမှာနေရတဲ့အတွက်ကြောင့်တကယ်ကိုကျင်းနေပါတယ်ဟုတ်ကဲ့ပါဘာလို့ပြောပြပါဦးလား20ကိုဆက်ပြီးပြန်ရလာတယ်အဲတော့ကျတယ်အဲဘယ်လိုကြည့်သူလဲလောက်ပြန်ပြီလောက်ပြန်ပြီအရန်လောက်တာအာဒီနေ့ဘွဲကတော့ကျွန်တော်ဒီဟိုမော်လမင်းမှာရောက်နေတော့ပေါ့နော်ဒါအခွင့်အခါကြုံတော့လည်းပါပါလေဟုတ်ဒီစိန်တိုင်းဖွင့်ပွဲလေးဟိုတက်ရောက်ခွင့်ရတဲ့အတွက်လည်းကြုံယူပါရဗျဟုတ်စိန်တိုင်းဒီကရောက်ချတဲ့စိန်ဖွင့်ပွဲစီနားနေတယ်ဒီနေ့မှာဆိုတော့စိန်ကောင်းတဲ့နဲ့အထက်ဝင်ယူတဲ့ပထမဦးဆုံးသောကစ္စတမအယောက်30အတွက်စိန်လက်စုပ်အခုလေး30ချက်ချင်းနဲ့ဆောင်ပေးပါဖြစ်ပါရဲ့ဘာလို့ promotion တွေနဲ့အခုဘာသာရှင်းတွေကရောစိန်ရဲ့နေ့တွေဝင်ယူတဲ့မီဒီစိန်ရတာကိုမဆို 11% discount ရှိသေးတယ်အမတို့ကဒါဒုတိယမြောက်ဆိုင်ခွဲပေါ့နော်ပထမတော့အမတို့ ocean မှာဖွင့်ပါတယ်ဒါဒုတိယမြောက်ဆိုင်ခွဲမှာတော့အမတို့စိန်တဲကြီးပဲတည်တဲ့ကျောင်းလေးပေါ့နော် diamond gallery ဆိုင်ခွဲဖွင့်ခွဲလေးပဲဖြစ်ပါတယ်ပထမဆုံးလာဝယ်တဲ့အယောက်30ကိုစိန်လက်စုပ်အကွင်း30ပေါ့နော်လက်ဆောင်ပြန်ပေးပါတယ်နောက်ပြီးတော့အမတို့ဒါ set ဆိုင်မြောက်ဖြစ်ပါတယ်ဟိုမော်လမြိုင်မှာဖွင့်လာဖြစ်တဲ့အတွက်ပေါ့နော်စိန်တွေဝယ်တဲ့ customer တွေအားလုံးကို11% discount ပြန်ပြီးတော့ပေးပါတယ်ရှင်မော်လမြိုင်မြို့မှာတော့နှစ်ဆိုင်ပါရှင်တနိုင်ငယ်လုံးမှာတော့ဒူမော်လမြိုင်မြို့အဆိုရင်ဆက်နှဆိုင်မြို့ဖြစ်ပါတယ်ဆက်နှဆိုင်ဆိုင်ခွဲဆက်နှဆိုင်ဒီခွင့်လှစ်ပြီးဖြစ်ပါတယ်ဗောဒီမော်ရမော်ရဲ့ဒီစိန်ဆိုင်ခွင့်ပွဲလေးကိုတက်ရောက်ပြီးဖို့ဖိတ်တဲ့အတွက်ကိုလာပြီးတော့တက်ဖြစ်တာပါဟုတ်ကဲ့အဲအရင်မောနော်ဒီမော်ရမော်ဒီ ocean မှာခွင့်နေဆိုင်မှာတွေကညီမတို့ကအမြဲတမ်းသုံးဝယ်ဖြစ်တယ်ကြိုက်တယ်ဒီရရွှေလူလေးတွေဆိုလို့ရှိရင်လည်းအရင်ကြိုက်တယ်ဗောနော်အခုကမနေ့ကစိန်ဆိုင်ဆိုမနေ့ကညီမတို့ကအရင်လာတယ်လေလာတော့ကြည့်တယ်ကြိုက်တော့ဝယ်တောင်ဝယ်လိုက်တယ်ဟုတ်ကဲ့ဟာလေးဝယ်ကြည့်တာလေအဲတဆတ်စာပေါ့တော့ကျိုးလေးနဲ့ငကက်လေးနဲ့အဲ့လိုလေးဝယ်ဖြစ်တယ်လက်စွပ်လေးရောသူ့မှာကကြာတော့ညီမကြည့်တာတော်တော်လေးဟို fancy ဆန်တဲ့လူငယ်ဆန်ပြီးတော့တော်တော်လေးနှားတယ်ပေါ့နော်ဒီဇိုင်းဟိုညီမတို့လူငယ်လေးတွေနဲ့လိုက်တဲ့ဒီဇိုင်းလေးလည်းအများကြီးတွေ့တယ်အဲ့ကြောင့်မို့သဘောကျတော့ဝယ်ဖြစ်သွားတာပါဟုတ်ဒီမှာကကြာတော့လေးသွားစိန်ထဲဆိုအလဲစီးလို့ပေါ့အလဲစီးလို့ဆိုညီမတို့ဆိုရင်ခဏလဲဝတ်ဖြစ်တယ်ဒီဇိုင်းတမျိုးတည်းမဟုတ်ဘူးလဲဝတ်ဖြစ်တယ်ဆိုတော့ဒီမှာအဆင်ပြေတယ်နောက်ပြီးတော့သူကအဲ့လိုနှင်းအလိုက်ကိုပါဆန်နေနဲ့အမြက်ပြန်ပြီးတော့လေးတော်တော်လေးအဆင်ပြေတယ်အရင်တွေ့ကောင်းတယ်အဲ့ကြောင့်ဆန်းကလေအဲ့ဟာလေအာဒီဟိုဟာမနေ့တုန်းကနော်မနေ့တုန်းကဆန်းတို့လာတုန်းကလက်ကြည့်တုန်းကပဲချက်ချင်းလက်စွပ်တွေ့သွားတယ်ကြိုက်သွားတာချက်ချင်းကအမကိုလောက်ခိုင်းလိုက်တယ်ဆက်စပ်ဝင်အရန်လှတယ်အဲ့တော့ဒီနေ့ဆိုရင်လည်းလာအားပေးတဲ့ဆန်တို့ရဲ့ဒီမူပြည်နယ်ကလူတွေရောအကောင်လုံးပေါ့နော်လူပေါင်းဆောင်တွေကိုလည်းအများပဲမလို့လေးနိုင်ကလေးကလာတာဟိုဟာဆန်တို့ဟိုဟာယောဘက်ကလူတွေကစလာပြီးတော့မှလာအားပေးကြတာပထမဆုံးအယောက်30ပထမဟုတ်တယ်အယောက်30ဆိုတော့မောင်ကသူကဟိုဟာဆိုင်လဲဆုတ်တယ်လဲဆောင်ပေးတယ်ပရိုမိုရှင်းနဲ့လဲပေးတယ်သူကြောက်လေဆန်တို့ယောဟာလူတွေမနဲ့အစိုးရထွက်လာခဲ့တာတော့မော်လမြိုင်နဲ့ဆန်တို့နေတဲ့နေရာလေးကတော့တနအိလောက်မအောင်ရတော့ဘူးနောက်မှမိုးလေးကြီးတော့ဒီနေ့နည်းနည်းဟိုဟာနှစ်နာရီလောက်တော့မအောင်ရမယ်မူးကြီးတော့ဝယ်ပေးမလို့လောက်ငါဘယ်လောက်ရှိမလဲမသိဘူး200လောက်200လောက်ပပါလီပဲလေညတယ်ဝယ်ပေးလိုက်တော့ဘာဟိုကြိုက်မယ်ဆိုရင်လည်းဈေးမမေးရသေးဘူးလေကြိုက်မယ်ဆိုရင်လည်းယူဖြစ်နေယူဖြစ်မှာပါဝယ်ပေး
ไปยืนรอที่ร้านได้ไหมอ่ะอาม่าดาตอนนั้นชื่อคุณนี่ก็เนี่ยซะပြီးဖွင့်တာပါရှင်ဟုတ်အမအဆောက်ဖွင့်တော့ဘူဂျိုစီမှာကဆိုင်မဲဖွင့်ခဲ့တာပါဘူဂျိုစီကနေထက်ပြီးတော့တိုးပြီးတော့ဖွင့်လာတာအခုဆုံးဆက်နေဆိုင်မှာဖြစ်သွားပြီပေါ့နော်အဒီကတော့အမရဲ့ဆိုလိုကန်လေးကတော့စက်တည်ကုန်ချိန်တိုးထက်တိုးပေါ့နော်အစင်းမြေရတနာဆိုင်မောအမောပေါ့အဒီကတော့ပူပူပြီးတော့တိုးတက်စေခြင်းနဲ့ပူပူပြီးတော့ဆူမိစေခြင်းနဲ့ပူပူပြီးတော့အမတို့ယတနာတွေဝတ်ထားပြီးစက်တည်ရှိလိုက်တာလှလိုက်တာပေါ့နော်လူတွေအဲ့လိုမျိုးမေးတာမျိုးလေးတွေကိုရှားခြင်းနဲ့တော့ဒီနာမည်လေးကိုပေးချက်တာပါရှင်ဒီစိန်ကိုတင်းတဲ့ရောင်းတဲ့ပစ္စည်းဖြစ်တဲ့အခါကျတော့မောမောကမောကလည်းနာမည်ရှိပြီးသားဆိုတော့ပေါ့နော် customer တွေကအလုံးယုံကြည်စိတ်ချစွာနဲ့အားပေးလို့ရအောင်ရတဲ့မော်လမြိုင်မှာပထမဆုံးလုပ်တဲ့အတွက်ဒါမော်လမြိုင်ရဲ့လူတွေအတွက်ဒါကံကောင်းတယ်လို့ပြောလို့ရတာပေါ့နော်ဟုတ်စိန်ဂျိုလီနဲ့နက်ကလေးတွေဝင်ဖြစ်တာပေါ့နော်ဟုတ်quality ကတော့ကောင်းပြီသားပေါ့နော်ဟောင်ကောင်စတင်နေဖြစ်တဲ့အတွက်ဒါကတော့ပြောစရာမလိုဘူးပေါ့နော်ပစ္စည်း quality ကတော့မေးကြမလို့အောင်ကောင်းပြီသားပါပဲရှင်ဟုတ်စောင့်မျှော်နေတာတော့ကြာပြီခင်ဗျ။ဒါပြီးတော့ကျွန်တော်တို့လည်း ocean ရမောမောမှာအများနဲ့အားပေးနေကြခင်ဗျ။ဒီဆိုင်ကိုဖွင့်ပြီးဒီမှာပြင်ဆင်နေတော့ဟိုဖြတ်သွားဖြတ်လာတွေ့နေတယ်လေ။ဟုတ်ကဲ့ပါခင်ဗျ။မြို့မီတာစိန်လက်ဆုပ်ပါခင်ဗျ။ဟိုအမြင်ပန်းဆိုင်ဟာအရှင်ပြေတဲ့နောက်ပြီးအခုဆိုလို့ရှိရင်လည်းဒီလဲလို့ရှိရင်နှစ်နှစ်အတွင်းကိုဟိုနဲ့ဒီဟာမကြောက်တော့နောက်တစ်ခုလဲလို့ရှိရင်လည်းပါစင်းနေတယ်ဘာပေးကြမလို့ခင်ဗျအဲ့ဒါတွေကပိုအဆင်ပြေတယ်ခင်ဗျအမတို့စိန်တယ်လေးတွေရောကက်ဆမ်မာတွေကမော်လမြိုင်ကကက်ဆမ်မာတွေကပို့ပြီးတော့လဲကြိုက်ကြတယ်အဓိကကတော့အမတို့ဒီဇိုင်းပေါ့နော်ဒီဇိုင်းရယ်လက်ရယ် quality ရယ်ကိုသူတို့ကပို့ပြီးတော့သဘောကျကြတယ်နောက်ပြီးတော့မော်လမြိုင်မှာဒီလိုမျိုးပဲအားလုံးအသိရတဲ့အတိုင်းပဲစိန်တယ်တွေအများကြီးအဲ့လိုမျိုးဖွင့်တဲ့ဆိုင်ဆိုတည်တဲ့ရေလိုမရှိရတော့ပေါ့နော်အဲ့ဒီလိုအပ်နေရကွက်ကွက်လက်လေးကိုမအားလို့မိုးအမွားနေပြီးတော့ Diamond Gallery ဆိုတဲ့နာမည်လေးနဲ့ပေါ့နော်ဒါဒီနေ့မှာဖွင့်လိုက်ရခြင်းဖြစ်ပါတယ်ဒီဇိုင်းတစ်ထောင်ကျော်လောက်နဲ့ပေါ့နော် customer တွေကိုဟို daily wear ကနေပေါ့နော်နေတိုင်းဝတ်ဆင်လို့ရတာနေပြီးတော့ပွဲတက်တဲ့အထိပေါ့နော်ဟိုဒီဇိုင်းလက်ရအမျိုးမျိုးငွေမောက်အမျိုးမျိုးပေါ့နော် customer တွေစိတ်တမ်းကြရွေးချယ်ဝယ်ယူလို့ရအောင်မအားလို့ဖွင့်လိုက်ပါပါတယ်သူတို့ဘယ်လိုမျိုးပေးချင်တာလဲဆိုတော့အမတို့စီမှာကတော့အမတို့စီမှာလဲတာအလုံးဝဂျာတက်ပန် 0% ရှော့တာပေါ့နော်သူတို့ဘလောက်လာလဲလဲအမတို့ကအရှုံးမရှိပါဘူးပြီးတော့လို့ရှိရင်နှစ်လိုက်ပြန်ပြီးအမျက်ပေးတဲ့အစီအစဉ်တွေလည်းရှိပါတယ်ပြီးတော့လို့ရှိရင်အမတို့စီမှာဝယ်သွားတဲ့ပစ္စည်းတွေကိုဒီချိန်ပေါ့နော်အမတို့အခမဲ့အယောင်တင်ပေးပါတယ်လက်ဆိုင်တွေမတော်ဘူးဆိုက်တွေပြန်ပြင်နေတယ်ဆိုလို့ရှိရင်လည်းအမတို့အခမဲ့ပြန်ပြီးတော့ဝန်ဆောင်မှုပေးပါတယ်အဓိကတော့အမစပြီးတော့ကက်ဆမ်မာတွေကြောင်းမှာနာမည်ရလာတာကတော့အမတို့ပလက်တီနမ်ကနေပေါ့နော်အမတို့ပလက်တီနမ်ကပေါက်သေးပြီးပြန်ဝယ်တယ်ဆိုတဲ့ခါကျတော့ရွှေလိုပဲပေါ့အရှုံးမရှိရတဲ့ကက်ဆမ်မာတွေကပို့ပို့ပြီးဝယ်ကြတယ်အဲ့ဒါနေမှာတစင်အမစိတ်တယ်ဟိုလေအမသဘောလဲကြတယ်အမလည်းကြိုက်တယ်ဟိုနိုင်ငံတကာမှာသွားလို့ရှိရင်အဲ့လိုဒီဇိုင်းဆန်းဆန်းလေးနေပေါ့နော်စိတ်တယ်တိတိလေးနေအဲ့လိုမျိုးဟိုဖန်စီကြကြစိတ်တယ်လေးတွေကိုအမကဒီကက်ဆမ်မာတွေကိုဟိုဘယ်လိုပြောမလဲဝတ်စေချင်တာပေါ့နော်အဲ့တော့အမစီမှာမိုက်ခရိုဆက်တင်နဲ့တက်ပါတယ်စိတ်တယ်တိတိလေးတွေနေဒီဇိုင်းဆန်းဆန်းလေးတွေပေါ့နော်အဲ့လိုဟာမျိုးတွေနေဟိုကက်ဆမ်မာတွေကဒီကဒီဇိုင်းလေးတွေကဘယ်မှာမှမရှိဘူးအမတို့ကကိုယ်ပိုင်ဒီဇိုင်းမဲထုတ်တယ်ဟိုပြီးတော့နိုင်ငံသားအနေနဲ့ဟိုတချို့ဟာလေးတွေပေါ့နော်သူတို့ဒီပညာတွေဒီမှာလုံးလုံးများတဲ့ဟာဆိုလို့ရှိရင်တော့ဟိုကနေပြီးတော့ဝယ်တယ်ဒီမှာပြန်ပြီးတော့ customer တွေပြန်ရောင်းပေးတယ်ပေါ့နော်အဲ့တော့ customer တွေကမိုးအမိုးပါအောင်ကြိုက်တာလဲဆိုတော့အဓိကကတော့လက်ရည်ရယ် quality ရယ်ဟိုစိတ်ချရတယ်ပေါ့နော်ဘယ်ချိန်မှာပြန်လဲလဲသူတို့မှာအရှုံးမရှိဘူးပေါ့နှစ်လိုက်လဲအမျက်ပြန်ရတာဖြစ်တဲ့တော့သူတို့ကဟိုပတ်စံရှိဝယ်ထားလိုက်ပေါ့နော်မလိုရင်ပြန်ရောင်းလိုက်ပေါ့အဲ့တော့မျက်လည်းမျက်တဲ့ဆိုတဲ့ဟာကြတော့သူတို့ရင်ထဲက PD ကတော့အဲ့လိုမျိုးအမားတို့ site မှာအများတန်းပဲလလာဝယ်ဖြစ်တဲ့အမားတို့စီမှာအများတန်းဖောက်တဲ့ customer တွေကတော့အများတန်းရှိရဒီနေ့လည်းမြင်ရတဲ့အတိုင်းပဲပေါ့နော်မိုးရေတယ်အမားဆိုလို့ရှိရင်ဟိုကြိတ်ကြိတ်လို့ပြီးတော့လာပြီးအားပေးကြတော့အမားကျေးဇူးများတင်ပါတယ်ရှင
ทีนี้หมอหมอที่บอลมีไอมาปอนเนาะที่เอาแล้วมาจีมาที่สั่งสั่งพูดป่วยอัตมาปอนเนาะลาอาไปจ่าเร่กัสตามามีอาลงเนาะสั่งอุชิตได้ดูเดออาลงเลยลาอาไปจ่าเร่อาลงปอนเนาะจีสุมีไอจิมบาร์เร่นับเท่านับเท่าเลยหมอหมอสั่งไว้เดออันยาจิมีไอพูดในภาษีที่เทพกาเลยเอามีมาซีดูที่การในสิ่งต่างไปบาร์เร่ตั้งกลุ่มเดออาวฮัลโหลเพราะว่าโมก็ดีแทบไปเอามีวิวดีกูส่วนเลยรู้เองย้ายไปแบบเจ๊ดูอาเปจ่ายมันเนี่ยลีนายเราเดี๋ยวแดนซี่อาเปจ่ายเลยตัวเราคุณน่ะล้านเอาใส่เนี่ยเพื่อตัวมาเนาะกูก็ลาบีอาเปจ่ายเลยตัวดีแทบไปดูเลยอาเปจ่ายอะไรนะตะแกวันตาเลยเปล่าที่จะตอนนั้นมันโมรีนี่มายันเตนี่โมรีอยู่อ่ะยาที่กูดูว่าที่ว่าเนี่ยเส้นมาปีแรกเชียงมาเนาะแล้วอาเปจ่ายตัวเราเนาะนี่ตาตาลูกเชียงดีแทบไปซีมาเปล่าน้าสาวเองก็เลยมีอะไรมาเลยจะรู้ส่งเงินมาดีเลยดีเด็กบุบีเลยเอาเงินมาดีลาลาบีโร่อาบีจ่ายตัวเลยเช้ามาเช้าลาบีโร่ดีเด็กบุบีโร่สีวันละลาบายทุกท่านบาร์ดีทุกท่านที่เทมก้าเวนัยบาร์ซีนะลาบีเลยเทเลคอมไปบาร์เลยหมอหมอที่เทมก้าเอาเงินมาซีลูกนายยองกองมาซีลูกสาวเองก็ได้เลยนายทับเป็นนายมาซีลูกสุดท้ายไปบาร์เลยใช่ไหมอ๋อหมอหมอยินดีอาซาบีโร่เนาะอีสานพูดบีโร่น้าสาวเองก็ได้นายพูดนายบาร์ซีลูกน้าบีโร่เลยสาวเด็กตัวชีวะชนะว่าดีสุดต้องไปว่าแล้วกันนะเรารู้มันเลี้ยมาชีวะเลยปฏิมาชีวะเลยกางจีมาชีวะเลยเบย์มาชีวะเลยกูมารู้มอลมีไอมันนะสายกูเสด็จมาทับเพื่อนบุเลยชีวะเลยน้องท่านน้องท่านอยู่ดีเลยคุณตาบุสิเจนได้ชีวะเลยใช่ไหมสิ่งแรกที่ท่านเรามารู้ดาวมอลมีไอมันสามีเราไปคุณตาบุเนาะดาวมาเย่บุเย่มีลีมาบุเนาะมาอามาชิดเดียวเลยมาอามาด่าซาบิโอ้ก็สมัยไม่ซาบิโอ้เพื่อนเราเนาะเช่นมาเราเจอเช่นซีดีมาเลยทับเบิ้ลมูชิบาเลยใช่ไหม